မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့2024မှာအပြောင်းအလဲတွေမြင်ရမလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ခဟုတ်ကဲ့ဒီစစ်တပ်က2021အာဏာသိမ်းပြီးတဲ့နောက်မှာအခြေအနေတွေကအများကြီးပြောင်းလဲမျိုးမျိုးတွေရှိလာခဲ့တာပေါ့လေဒီထဲမှာအခုဒီ2023ခုနှစ်ထဲမှာဆိုလို့ရှိရင်လည်းဟလားတိုင်းပြည်ရဲ့ကဏ္ဍအသီးသီးမှာအပြောင်းလဲရိုက်ခတ်မှုတွေအများကြီးရှိခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီအပြောင်းလဲရိုက်ခတ်မှုတွေနဲ့ပဲစပြီးတော့ဆွေးနွေးပေးပါအောင်ကောင်းစောဟုတ်ကဲ့ကိုကျော်ခကျွန်တော်ကဒီနှစ်တကူအခါသမယမှာကျွန်တော်တို့ ARD ဝိုင်းတော်သားတွေအနေနဲ့မြန်မာပြည်သူပြည်သားတွေကိုကျွန်တော်တို့ကသူ့မကောင်းတောင်းကျင်ပါတယ်အဲ့ဒါကဘာလဲဆိုတော့မြန်မာပြည်တွင်းမှာနေထိုင်နေကြတဲ့မြန်မာပြည်သူပြည်သားတွေငြိမ်းချမ်းရေးရပြီးတော့ငြိမ်းချမ်းပျော်ရွှင်ပြီးတော့မင်းစုံမင်းညစ်တန်ကနေအမြန်ဆုံးလွတ်မြောက်ပါစေလို့ ARD ဝိုင်းတော်သားတွေကနေပြီးတော့ဆုတောင်းပါတယ်ဆိုတာကိုကျွန်တော်ကပြောချင်ပါတယ်အဲ့တော့ကိုကျော်ခကကျွန်တော်ကမေးသွားတဲ့မေးခွန်းပေါ့နော်သုံးသပ်ခိုင်းတယ်ဆိုတော့အဲ့ဒါမသုံးသပ်ခင်မှာကျွန်တော်ကတစ်ခုပြောချင်တယ်ဘာလဲဆိုတော့မြန်မာပြည်ထဲမှာရှိတဲ့စစ်ရရှိဟောင်းတယောက်နဲ့စကားပြောတဲ့အခါမှာသူကဘာပြောလဲဆိုတော့ကျွန်တော်ယထာမှားစီးမိသွားပြီတဲ့ယထာမှားစီးတဲ့အခါကျရင်တော့သူကတခြားဘူတာလည်းမှားစီးမိပါပဲယထာကမှားစီးမိတယ်ပေါ့2021ထဲကကျွန်တော်ယထာကြီးမှားစီးမိတယ်ဆိုပြီးစကားကိုသူကသုံးနှုံးတယ်ကျွန်တော်ကသူပြန်ပြောတယ်ကျွန်တော်မြင်တာကတော့ကျွန်တော်6ခိတ်ကိုပြန်အောင်သွားပြီလို့ကျွန်တော်မြင်တယ်3နှစ်တည်းမှာကျွန်တော်ပြန်ကြည့်တော့6ခိတ်လူသားပုံပေါက်နေတယ်ဟလာပြီးတော့ကျွန်တော်ဂူထဲကိုတလန်းချင်းပြန်သွားနေတဲ့ပုံပေါက်တယ်ဆိုပြန်ပြောကြတယ်ဆိုတော့ပြောရရင်တော့လက်ရှိ2021အာဏာသိမ်းတဲ့အချိန်ကနေစပြီးတော့ဒီနေ့ဒီချိန်ဒီ2023 2024ကိုကျွန်တော်သွားရမယ်အချိန်မှာတိုင်းပြည်အချိန်တို့ပြန်ပြီးတဲ့ဖို့ရန်ခတ်နေတယ်ဆိုတော့ကျွန်တော်နားလည်ဖို့လိုပါတယ်အဲ့တော့2023ကိုပြန်သုံးသပ်မယ်ဆိုရင်တော့2023ကပြောစရာကောင်းတဲ့နှစ်တည်းမဟုတ်ဘူးချိန်ထဲမှာပဲအတက်အကျတွေနဲ့စိတ်လှုပ်ရှားစရာကောင်းတဲ့ကာလတချို့လည်းကျွန်တော်တို့ဖြတ်တန်းခဲ့ရတယ်လို့ကျွန်တော်တို့ပြောလို့ရမှာဖြစ်ပါတယ်ဆိုတော့နိုင်ငံရေးဘက်ကိုပဲကြည့်အခုကျွန်တော်တို့အားလုံးအာရုံစိုက်နေတဲ့စီးရေးဘက်ကိုပဲကြည့်ပေါ့လေဆိုတော့အဲ့မှာအတက်အကျတွေရှိတာတွေ့ရတယ်ဒါပေမဲ့ပြီးခဲ့တဲ့ဩဂုတ်လစက်တင်ဘာလအထိမြန်မာနိုင်ငံမှာနိုင်ငံရေးအခြေအနေနိုင်ငံရေးပြည်ပကလက်ခဲတင်းတင်းအခြေအနေရှိနေရကနေပြီးတော့အော်တိုဘာလထဲမှာ2029စစ်စင်ရေးစတဲ့အချိန်မှာအခင်းအကျင်းတွေပြောင်းသွားတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့မှာကျွန်တော်၃ချက်သွားတွေ့တယ် Standard Army လို့ပြောတဲ့မြန်မာတပ်မတော်ဟာသူ့ရဲ့အားနည်းချက်တွေသူ့ရဲ့ရိုင်နဲ့နေတာတွေကိုဒီစစ်စင်ရနေပြီးမျက်နှာဖုံးဆွဲလှန်လိုက်တဲ့စစ်စင်ရေးလို့ကျွန်တော်ကတော့အဲ့လိုမြင်တယ်အဲ့တော့စစ်ကောင်စီအနေနဲ့အလံဖြူထောင်ရတဲ့အခြေအနေအောင်မြင်စွာနဲ့ခံစစ်ကြီးကိုဆုတ်ခွာတဲ့အခြေအနေဖြစ်နေတာကိုကျွန်တော်တွေ့ရတယ်နံပါတ်1အချက်မြန်မာပြည်မြောက်ပိုင်းကိုပြောတာပေါ့နော်နံပါတ်2ကတော့ဒီ EAO လို့ကျွန်တော်နားလည်ထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဗမာလက်နက်ကိုင်အဖွဲ့တွေကြားထဲမှာပုံပေါင်းစည်းမှုတွေရှိပြီးဒီစစ်စင်ရေးကိုဆင်နွှဲတာကိုကျွန်တော်တွေ့ရတယ်နံပါတ်2အချက်အနေနဲ့နံပါတ်3အချက်နေရတာမြို့တွေကိုသိမ်းနေတာကျွန်တော်တွေ့ရတယ်မဟာပြည်ကြားတဲ့စကန်ကုန်းတွေကိုသိမ်းနေတာကျွန်တော်တွေ့ရတယ်နောက်အဲ့ဒီခါမှာအရှိမြောက်တခွင်ရဲ့နိုင်ငံရေးအခင်းချင်းစစ်ရေးအခင်းချင်းပြောင်းသွားတော့ကျွန်တော်တို့တွေ့ရတယ်စစ်တပ်ကအရင်လိုဘုံနေမြဲကြားနေမြဲအခြေအနေနဲ့မြောက်ပိုင်းတခွင်ကိုပြန်ပြီးထိမ့်သိမ့်မှုမလွယ်တော့ဘူးလို့ပထမဆုံးသုံးသပ်မှာဖြစ်ပါတယ်ပြီးတော့ဒီစစ်စင်ရေးနဲ့ပတ်သက်ပြီးတော့လည်းဟလာလူထုထောက်ခံမှုရှိတယ်သူပြင်တော့စကိုင်းမှာရှိနေတဲ့ပြည်သူတွေက2029စစ်စင်ရေးကိုထောက်ခံတယ်ဆိုတော့ဒီဆန္ဒပြပွဲတွေကိုလုပ်တယ်လို့မျိုးဟလာပြည်တွင်းပြည်ပမှာရှိနေတဲ့ဒီမြန်မာပြည်သူတွေကဒီဟာပေါ်မှာကျင့်တဲ့အားရပြီးတော့ထောက်ခံမှုအပြည့်အဝပေးကြတာလည်းတွေ့ရတယ်။နောက်တစ်ခုကပြည်တွင်းထဲမှာရှိနေတဲ့ခုနလို PDF တွေဟလာတခြားတိုင်းသားလက်နက်ကိုင်တွေကလည်းနောက်ထပ်တစ်လေးလုံးစစ်စင်ရေးလိုဟာမျိုးတွေပေါ်လာတယ်။ဒီဟာနဲ့ဒီတစ်ချိန်တစ်ပြိုင်တည်းမှာပဲနောက်ဆက်တွဲတိုက်ပွဲဖော်ဆောင်တာတွေမြို့သိမ်းတိုက်ပွဲတွေလုပ်လာခဲ့ကြတာလည်းကျွန်တော်တွေ့ရပါတယ်။ဒီစစ်စင်ရေးရဲ့ဒီနောက်ဆက်တွဲဆောင်ရွက်ချက်တွေပေါ့လေဟုတ်ကဲ့အဓိကတော့လူထုထောက်ခံမှုရှိတဲ့စစ်စင်ရေးဖြစ်နေတာပေါ့နော်ချိန်ထဲမှာပဲစစ်တပ်ကိုတော့စစ်တပ်နဲ့စစ်ကောင်စီပုံမှာလူထုထောက်ခံမှုအတော်ကိုနည်းတာကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့ဆိုတော့ဒီပေါ့လေဒီလိုအခြေအနေဇိုးတွေကြုံနေရတဲ့အထဲမှာတခုဆွဲထုတ်ပြီးပြောချင်တာဒီတိုင်းပြည်ရဲ့လာဒီကြော်ရိုးအဓိကကြော်ရိုးတစ်ခုလို့ပြောလို့ရတယ်စီးပွားရေးပေါ့စီးပွားရေးကဏ္ဍကလည်းတော်တော်လေးကိုဒီနှစ်ထဲမှာအခြေအနေဆိုးဆိုးဝါးဖြစ်လာတာတွေ့ရတယ်ဟုတ်ကဲ့တချို့အခုဆိုရင်မထိန်သိမ်းနိုင်တော့တဲ့အခြေအနေတချို့တောင်ကျွန်တော်မြင်ရတာရှိတယ်ဆိုတော့ဒီအခြေအနေနဲ့ပတ်သက်ပြီးလည်းသုံးသပ်ပါဦးဆိုတော့
စီးပွားရေးကတော့ဖုတ်လိုက်လို့ကျွန်တော်တို့ပြောမှာပေါ့နော် ဟုတ်ကဲ့ ဦးသိန်းစိန်နဲ့ဒေါ်ဆန်းစုကြည်လက်ထက်မှာရှိခဲ့တဲ့မျှော်လင့်ချက်တွေအခုပြတ်ပြဲသွားပြီလို့ကျွန်တော်တို့ပြောလို့ရပါတယ် World Bank ကမ္ဘာ့ဘဏ်ရဲ့သုံးသပ်ချက်အရဆိုရင်တော့မြန်မာစီးပွားရေးအခြေအနေတစ်ခုလုံးသုံးသပ်တာကတော့2024ကာလမှာမြန်မာစီးပွားရေးတိုးတက်မှုက1%ပဲရှိမယ်လို့သုံးသပ်ထားတာတွေ့ရပါတယ်မြေပြင်မှာဆိုရင်တော့လောင်စာစီအနေထားဓာတ်စီဒီဇယ်စီနောက်ဒေါ်လာငွေကြေးကိစ္စတွေမှာစစ်ကောင်စီက intervention လုပ်ဖို့ကြိုးစားတယ်ဝင်ရောက်ထိန်းချုပ်ကင်တွယ်ဖို့ကြိုးစားတယ်အဲ့ကင်တွယ်မှုတွေအားလုံးကမအောင်မြင်တဲ့ကြာရှုံးတော့ကျွန်တော်တို့တွေ့ရတယ်အဲ့တော့စစ်ရေးအမြင်ရှိရမယ်စီးပွားရေးအမြင်ရှိရမယ်လို့ပြောကြတယ်လို့မျိုးပေါ့နော်အခုကစစ်ရေးအမြင်မှာလည်းကြာရှုံးနေတာတွေ့ရတယ်လို့စီးပွားရေးအမြင်မှာလည်းမြန်မာပြည်ရဲ့အခြေအနေကိုစစ်ကောင်စီကမထိန်းနိုင်ဘူးဆိုတာကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့ဒါမြေတိုင်းမှာဖြစ်နေတဲ့အရာရာသီဥတုဆိုးဝါးမှု climate change ပေါ့နော်ပြီးတော့ရေကြီးတာမုန်တိုင်းကျတာတွေနဲ့အပြင်ဒီကုံသွဲနဲ့ပတ်သက်ပြီးထားတဲ့စီကန်းစီးမြင့်နေရလဲစီးပွားကုံသွဲလို့ဖို့အခက်ခဲနေတာတွေ့တယ်ဆိုပြီးတော့ World Bank ကနေပြီးပြောထားတာကျွန်တော်တွေ့ရပါတယ်ဒါအပြင်ပိုဆိုးတာပါလဲဆိုတော့အခုလိုတိုက်ပွဲတွေဖြစ်တဲ့အခါမှာဒီကုံသွဲစီးဆင်းမှုတွေကလမ်းကြောင်းတွေပိတ်ဆို့ခံရတယ်ကုံသွဲစီးဆင်းမှုလမ်းကြောင်းတွေပိတ်ဆို့ခံတဲ့အခါမှာပို့ပြီးတော့ခက်ခဲလာတော့ကျွန်တော်တွေ့ရတယ်ပေါ့နော်အထူးသဖြင့်တော့ဆိုလို့ရှိရင်ဒီရခိုင်ပြည်နယ်ထဲမှာစစ်ပွဲတွေဖြစ်နေတဲ့အတွက်ကြောင့်ဘင်္ဂလားဒေ့ရှ်နယ်ဘက်ကကုန်သွယ်ရေးလမ်းကြောင်းတွေအကုန်လုံးပိတ်သွားတယ်ဒီမဟာဗျူဟာကျတဲ့လမ်းတွေလည်းအကုန်ပိတ်တယ်ရှမ်းပြည်နယ်မြောက်ပိုင်းမှာဆိုလို့ရှိရင်ဒီတရုတ်မြန်မာနယ်စပ်ရဲ့အဓိကကုန်သွယ်ရေးလမ်းကြောင်းကြီးလဲဒီမြောက်ပိုင်းမဟာမိတ်တွေကပိတ်လိုက်တယ်ဒီအတွက်ကြောင့်တရုတ်မြန်မာကုန်သွယ်ရေးကလည်းပြတ်တောက်သွားတယ်တစ်ဖက်ချင်းပြည်နယ်တို့ထိုင်းမြန်မာနယ်စပ်ကထိုင်းမြန်မာကုန်သွယ်ရေးလမ်းကြောင်းတွေချင်းတရုတ်အိန္ဒိယမြန်မာကုန်သွယ်ရေးလမ်းကြောင်းတွေကလည်းဒီတိုက်ပွဲတွေကြောင့်ပဲရက်ကုန်ပြီဆိုတော့ဒီနေဆက်ကုန်သွယ်ရေးလမ်းကြောင်းတွေက၄ဘက်၄တန်အားလုံးပိတ်သွားတယ်လို့ဖြစ်သွားတဲ့အတွက်ကြောင့်ဒီကုန်သွယ်ရေးတွေက export import တွေဘာမှကိုလုပ်လို့မရတော့တဲ့အခြေအနေဖြစ်သွားပြီလို့ကျွန်တော်ပြောလို့ရပါဘောเนาะဒါတွေကလည်းဒီပြိပခရိုက်ခတ်မှုပြောမယ်ဆိုအာဏာသိမ်းမှုရဲ့အကျိုးဆက်တွေလို့ပြောလို့ရတာပေါ့လေအစပိုင်းကတော့2023အစပိုင်းကတော့မြို့ကြီးတွေမှာဈေးတွေကုန်တိုက်တွေပြန်ပြီးတော့စီကားလာတာတော့ကျွန်တော်တွေ့ရတယ်ဆိုတော့ပြည်တွင်းစစ်ကြောင့်ကုန်သွယ်လမ်းကြောင်းပိတ်ဆို့မှုတွေရှိသလိုအနောက်နိုင်ငံတွေအထူးသဖြင့် America ရယ်ကနေဒါ UK စတဲ့နိုင်ငံတွေကနေပြီးတော့မြန်မာနိုင်ငံမှာ sanction လုပ်တာတွေစီးပွားရေးပိတ်ဆို့မှုတွေလုပ်တာတွေ့ရတယ်လက်နက်ပွဲစားခရိုနီတွေအပြင်ဒီစစ်ကောင်စီတွေကနာမည်ကြီးတွေထိပ်ပိုင်းဗိုလ်ချုပ်တွေကို target ထားပြီးတော့သူတို့ sanction လုပ်တယ်ပေါ့နော်ဆိုတော့တခုထူးခြားတာကတော့ဒီနှစ်ထဲမှာဆိုတော့ MOG ပေါ့နော်မြန်မာရေနံနဲ့သဘာဝဓာတ်ငွေကို sanction လုပ်တာကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဒါအပျော်စားလို့ပဲကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဒါပေမဲ့ sanction ကတကယ်အောင်မြင်လားဆိုတော့လည်းအဲ့လိုမဟုတ်ပြန်ဘူးအခုကျွန်တော်တို့အိန္ဒိယနိုင်ငံတွေဖြစ်တဲ့ထိုင်းတို့တရုတ်တို့အိန္ဒိယတို့ကိုရီးယားတို့ဂျပန်တို့အဲ့ကုမ္ပဏီတွေကအခုချိန်ထိမြန်မာပြည်ထဲမှာဆက်ပြီးရှိနေသေးတာကျွန်တော်တို့တွေ့ရတယ်အဲ့ဒီအနောက်နိုင်ငံရဲ့ sanction တွေကြောင့်အနောက်နိုင်ငံကုမ္ပဏီထွက်သွားတဲ့အကြောင်းအဲ့လစ်ဟာသွားတဲ့ကွက်လက်နေရာတွေမှာပဲထိုင်းတို့ကိုရီးယားတို့ဂျပန်တို့တရုတ်တို့အဲ့နိုင်ငံတွေရဲ့ကုမ္ပဏီတွေကဝင်ပြီးအစားထိုးလာတာတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့2023မှာနောက်ထူးခြားတာတစ်ခုကတော့စစ်ကောင်စီထဲမှာထိပ်ပိုင်းဗိုလ်ချုပ်တွေဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းပြည်ထောင်ဝန်ကြီးတာဝန်ယူခဲ့တဲ့ဗိုလ်ချုပ်ကြီးဒုတိယဗိုလ်ချုပ်ကြီးစိုးထွတ်စတဲ့သူတွေကိုအောက်ဒီလိုက်စားမှုတွေနဲ့ထောင်သွင်းအကျဉ်းချတာကိုကျွန်တော်တို့တွေ့ရတယ်ဖြစ်ပါတယ်ဆိုတော့ဒါကထူးခြားမှုတစ်ခုပေါ့နော်နောက်ဆုံးတစ်ခုကတိုင်းပြည်ကအခြေအနေမတည်ငြိမ်တဲ့အတွက်ကြောင့်ဒီ FDI Foreign Direct Investment ပေါ့နော်ကနေပြီးတော့ဒီရင်းနှီးမြှုပ်နှံမှုတွေတန့်သွားတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့အခုစစ်တမ်းတွေရဆိုရင်တော့မြန်မာနိုင်ငံမှာဒီနှစ်ထဲမှာဆိုရင် FDI ကနေပြီးတော့60%ရော့ကျသွားတယ်လို့ကျွန်တော်သိရတာဖြစ်ပါတယ်ဟုတ်ကဲ့ဒီစီးပွားရေးအပြင်ပေါ့လေဒီပညာရေးကဏ္ဍတို့ကျန်းမာရေးကဏ္ဍတို့စတဲ့ကဏ္ဍတွေကလည်းအရန်အရေးကြီးတဲ့ကဏ္ဍတွေပေါ့လေဆိုတော့ဒီဟာတွေကပြန်ကြည့်ပြန်တော့လေဒီဟာတွေကအခြေအနေဆိုးသွားတဲ့အခြေအနေကိုတွေ့ရတယ်ဒီဟာလည်းထည့်ဆွေးနွေးပြီးလို့စီးပွားရေးမကောင်းဘူးစီးပွားရေးမကောင်းဘူးပြီးတော့နိုင်ငံရေးတည်ငြိမ်မှုမရှိဘူးပြည်တွင်းစစ်ဖြစ်နေတယ်ဆိုတဲ့အခြေအနေမှာထိခိုက်တဲ့နေရာ area တွေကဘာလဲဆိုတော့ပညာရေးတို့ကျန်းမာရေးတို့လူမှုရေးတို့အဲ့ဒေသတွေမှာအဲ့နေရာတွေမှာအကြီးကျယ်ထိခိုက်လာတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့ပြည်တွင်းစစ်ကြောင့်လည်းမြန်မာနိုင်ငံမှာဒုက္ခသည်ဥယျာဉ်2 သန်းကျော်သွားပြီလို့ UN ကနေပြီးထုတ်ပြန်ထားတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့ကျန်းမာရေးကဏ္ဍပညာရေးကဏ္ဍလူမှုရေးကဏ္ဍတွေမှာကျွန်တော်တို့ပြိုလဲနေတာကိုလည်းကျွန်တော်တို့တွေ့ရတယ်မြန်မာပြည်ကလူငယ်တွေအပြင်ကိုထွက်ပြီးတော့အခွင့်အလမ်းရှာကြတယ်အလုပ်ရှာကြတယ်အဲ့ဒါပို့ပြီးတော့တိုးလာတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒီနှစ်ထဲမှာဆိုရင်ဆိုတော့
ပြည်တွင်းစစ်မှာဘတ်ဂျက်တွေအများကြီးသုံးတဲ့အတွက်ကြောင့်လည်းလက်ရှိကျွန်တော်တို့ပညာရေးကဏ္ဍနဲ့ကျန်းမာရေးကဏ္ဍမှာကြည့်မယ်ဆိုရင်နိုင်ငံတော်ကနေသုံးနိုင်တာဟာ GDP ရဲ့2%ပဲရှိတာကိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒါလည်း2023ရဲ့ကိန်းဂဏန်းတစ်ခုလို့ကျွန်တော်ပြောမှာပေါ့ဟုတ်ကဲ့ဒီကြည့်မယ်ဆိုလို့ရှိရင်တော့ပညာရေးကဏ္ဍမှာဆိုလို့ရှိရင်အခုဆိုရင်အများစုကဒီမြို့နယ်ပြည်နယ်နဲ့တိုင်းတော်တော်များများမှာဆိုရင်စစ်ဖြစ်နေကြတဲ့အခြေအနေဆိုတော့အကြောင်းတွေရဲ့မတည်ငြိမ်မှုတွေလည်းအများကြီးရှိတယ်ဆိုတော့အဲ့ဒီထဲမှာမှစစ်ရှောင်းတွေကနေပြီးတော့ဂရုချင်းထဲမှာပညာသင်နေရတဲ့ကလေးတွေရဲ့ဘဝတွေလည်းအများကြီးဖြစ်နေစစ်ရှောင်းစခန်းတွေမှာဆိုလို့ရှိရင်လည်းလင်းလာလို့မတည်ငြိမ်လို့ထွက်ပြေးနေရတဲ့နေ့တွေကြားထဲမှာစာသင်နေရတဲ့ကလေးတွေနောက်စာသင်ကျောင်းတွေကိုလင်းနေရဟတ်ရင်နေနဲ့ပြက်ခတ်တက်ဖြတ်တဲ့ကိစ္စတွေကလည်းရှိတယ်ဆိုတော့ပညာရေးကဏ္ဍကတော့အခြေအနေတော်တော်ဆိုးတယ်လို့ပြောရမယ်နေပြီးတော့မှတော့ဗိုလ်ချုပ်ကြီးမရောက်လန်းနေပြီးတော့ကလေးတွေနဲ့တွေ့ပြီးတော့ဟာလားကလေးတွေနဲ့တွေ့ပြီးတော့တပ်ပုံရိုက်တဲ့အခမ်းအနားကျွန်တော်မိနစ်တနည်းပဲတွေ့လိုက်ရပါသေးတယ်ဟုတ်ကဲ့အချိန်ထဲမှာပဲလေတက်ကနေပြီးတော့အကြောင်းတွေစာသင်ကျောင်းတွေကလေးတွေခိုးအောင်နေတဲ့နေရာတွေကိုနေ့စဉ်လိုပုံကျဲနေတာကျွန်တော်တွေ့ရတော့ဒီကျမကဏ္ဍကိုကြည့်မယ်ဆိုလို့ရှိရင်လည်းဒီပြိပခတွေကြောင့်ပဲလက်မဆက်သွယ်မှုပြတ်တောက်မှုတွေလားဒီစေဝါတည်ဆောင်မှုတားမြစ်မှုတွေစတဲ့အခြေအနေတွေကြောင့်လားလူထုမှာဒီစေဝါကုသအခွင့်တွေဆုံးရှုံးမှုတွေအများကြီးကြုံနေကြရတာရှိပါတယ်ဒီအခြေအနေတွေကြောင့်ပဲတည်ဆုံးတဲ့သူတွေအများကြီးရှိနေတာကိုကျွန်တော်သတင်းတွေအများကြီးထုတ်ပြန်ခဲ့တာရှိပါတယ်ဆိုတော့ဒါကလည်းဒီပြိပခရဲ့စိုးကျိုးတက်ရောက်မှုတွေပဲပေါ့လေဒီကျမကဏ္ဍထိခိုက်တာပေါ့လေမှန်ပါတယ်ဆိုတော့ဒီမြန်မာပြည်ရဲ့ဒီလိုအခြေအနေတွေကြားမှာအိန္ဒိချင်းတရုတ်နိုင်ငံရဲ့တက်ရောက်မှုတွေကဘယ်လောက်ရှိလဲဆိုတော့အချက်ပေါ်မှာသုံးသပ်ပါအောင်ကွာကိုကျော်ခမေးချင်တာကတရုတ်ရဲ့အနေအထားဆိုတာကလက်ရှိ10-20စစ်စင်နောက်ပိုင်းမှာတရုတ်ရဲ့ခန့်ကဏ္ဍကပို့ပြီးတော့အားလုံးရဲ့အာရုံစိုက်ဆက်ဖြစ်လာတယ်လို့မေးတာလို့ကျွန်တော်တို့နားလဲတယ်ဆိုတော့တရုတ်မေးခွန်းကိုကျွန်တော်ပထမဆုံးဖြေချင်တာကတော့မျက်ဖြူစိုက်လေပေါက်ပေါ်ကြိုက်လေဆိုတဲ့စကားနဲ့ပဲကျွန်တော်စတင်တယ်။ဘာကြောင့်လဲဆိုတော့နံပါတ်1တရုတ်ကမြန်မာပြည်ကိုဆက်ဆံတဲ့အခါမှာသူ့ရဲ့အကျိုးစီးပွားပုံမှာမူတည်ပြီးစဉ်းစားတာဖြစ်ပါတယ်။နံပါတ်2ကတော့တရုတ်ကမြန်မာစစ်တပ်ပြိုလဲသွားမှာကိုလိုလားဖို့မရဘူး။ဒါဟာထိုင်းအိန္ဒိယနဲ့အနောက်နိုင်ငံအချို့ကချင်းကပ်ပုံနဲ့တူရလို့ကျွန်တော်တို့ပြောလို့ရတယ်။နံပါတ်3ကတော့တရုတ်ကသူ့ရဲ့ဩဇာကိုအာဏာကိုသုံးပြီးတော့မြန်မာနိုင်ငံမှာငြိမ်းချမ်းရေးပွဲစားလုပ်ဖို့စ조사နေတာကိုကျွန်တော်တို့တွေ့ရတယ်။အဲ့ချက်၃ချက်တော့ကျွန်တော်လောလောဆယ်တွေ့ရတယ်ပေါ့နော်။နောက်တစ်ချက်ကတော့အနောက်နိုင်ငံအထူးသဖြင့်အမေရိကန်နိုင်ငံကယူကရိန်းတို့အရှေ့အလယ်ပိုင်းကိစ္စတွေနဲ့အလုံများနေတဲ့ဗျာများနေတဲ့အချိန်မှာတရုတ်ကသူ့ရဲ့ဒေတာတွင်းမှာတရုတ်ကဒီဒေတာတွင်းမှာသူ့ရဲ့အခန့်ကဏ္ဍကိုပို့ပြီးတော့ချင်းချင်းရှားရှားဖော်ဆောင်လာတာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့မြန်မာနိုင်ငံကိုကြည့်မယ်ဆိုရင်တရုတ်အနေနဲ့တကယ် long term strategy လို့ခေါ်လို့ရတယ်သူ့မှာရေရှည်ကြတဲ့မဟာဗျူဟာမျိုးသူ့မှာရှိတယ်ဒါပေမဲ့အနောက်နိုင်ငံတွေကမြန်မာနိုင်ငံဒီမိုကရေစီရေးကို Federal ရေးကိုထောက်ခံတယ်ပြောတော်လဲပဲမြန်မာပြည်နဲ့ပတ်သက်လာရင် tactical လို့ခေါ်တဲ့နည်းဗျူဟာအဆင့်ပဲရှိတာကျွန်တော်တို့တွေ့ရတယ်အဲ့ဒါကွာခြားချက်ပဲအဲ့ကြောင့်ကျွန်တော်တို့တရုတ်ကထဲထဲဝင်ပါဝင်လာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒါပေမဲ့မြောက်ပိုင်းအုပ်စုတွေရောတရုတ်ပြောတာအားလုံးလက်ခံသလားဆိုတော့အဲ့လိုမဟုတ်ပြန်ကျွန်တော်တို့နားလဲတယ်လို့မဟုတ်ဘူးအချိန်တွေကပို့ပြီးတော့ပြောင်းလဲတာကိုတွေ့ရဒါကြောင့်လည်းကျွန်တော်မြင်တာ2023အစ2024ဝင်တဲ့အချိန်မှာတရုတ်နဲ့မြောက်ပိုင်းအုပ်စုတွေရဲ့ဆက်ဆံရေးအခြေအနေတွေမှာအချိုးအကွေတွေပိုတွေ့ရမယ်လို့ကျွန်တော်တို့အဲ့လိုမြင်တယ်။ဘာတွေလဲဆိုတော့ကျွန်တော်အတိအကျမပြောနိုင်တော့လည်းဆက်ဆံရေးတွေကြားထဲမှာတော့အဖို့ထစ်တွေပို့ပြီးရှိလာနိုင်တယ်လို့ကျွန်တော်သုံးသပ်လို့တော့ရပါတယ်။နောက်ဆုံးပိတ်ကတော့ပြောရရင်တော့တရုတ်ကတော့မြန်မာနိုင်ငံပေါ်မှာသူမြင်တဲ့မြင်ရတော့သူ့စကားကိုနားထောင်မဲ့သူသူ့လက်ဝေခံဖြစ်မဲ့အစိုးရကိုပဲသူကထားချက်မှာအမှန်ပဲသူ့အိမ်နေချင်းနိုင်ငံအနေနဲ့ဟုတ်တယ်မလားမြန်မာနိုင်ငံတည်ငြိမ်အောင်သူလိုချင်တယ်ဒါမြန်မာနိုင်ငံမှာအားနည်းတဲ့အစိုးရမျိုးပဲသူကလိုချင်တယ်အဲ့လိုအားနည်းမှပဲသူကကံပြထိန်ချုပ်လို့ရမှာ။အဲ့ဒါတော့တရုတ်ရဲ့ policy လို့ကျွန်တော်ကထင်တယ်။ဆိုတော့လက်ရှိ2023ထဲမှာတော့ခုကဏ္ဍအသီးသီးကတော့ရင်းရိုင်ပြိုလဲပြီးတော့ပျက်စီးနေတာပေါ့နော်ဒါတွေကိုပြည်သူလူထုကလည်းလိုက်ပြီးတော့ခါးစီးခံရတာပေါ့ဟုတ်ကဲ့ဆိုတော့2024မှာဘယ်လိုပြောင်းလဲတွေမြင်ရမလဲပေါ့ဒါကတော့စိတ်ဝင်စားစရာကောင်းတဲ့အခြေအနေပေါ့လေအပြောင်းလဲတွေဖြစ်လာလိမ့်မယ်လို့လည်းဟာဒီအားလုံးကတွက်ဆနေကြတာဆိုတော့ဒီပေါ်မှာဘယ်လိုမြင်လဲပေါ့ဆိုတော့ကျွန်တော်2023ရဲ့အခင်းချင်းကိုကြည့်မယ်ဆိုရင်တော့2024မှာဖြစ်ပေါ်လာနိုင်တဲ့ဖြစ်လာနိုင်တဲ့အနေအထားတွေကိုကျွန်တော်နည်းနည်းပုံဖော်ပြီးကြည့်လို့ရမှာတဲ့ဆိုတော့နိုင်ငံရေးငါပြောရတဲ့စီးပွားရေးစစ်ရေးအခြေအနေတွေပေါ့နော်အဲ့အပြောင်းလဲတွေ
တည်ငြိမ်မှုရဖို့မလွယ်ဘူးပေါ့နော်အဲ့ဒါကတော့အမှန်ပဲပေါ့နောက်တစ်ခုကတော့မြန်မာပြည်ရဲ့မြေပုံအပြောင်းအလဲတွေဖြစ်လာနိုင်သလားပေါ့အခုတော့မှကျွန်တော်တို့မြေပုံအပြောင်းအလဲဘယ်လောက်ရှိနေပြီလဲမြန်မာပြည်ရဲ့စိတ်ပိုင်းတော်တော်များများကိုစစ်ကောင်စီကထိန်းချုပ်ထားနိုင်သေးရလားဆိုတာဘေးပတ်ဝန်းကျင်နိုင်ငံတွေအစဘေးကွန်းထုတ်နေရတဲ့အချိန်လည်းဖြစ်ပါတယ်ဆိုတော့အခုလောလောဆယ်ကျွန်တော်တို့မြင်တာကတော့နေပြည်တော်ရန်ကုန်မန္တလေးစတဲ့နေရာတွေကိုစစ်ကောင်စီအနေနဲ့သူ့ရဲ့ခံကတုတ်ဖြစ်နေသုံးနေရတဲ့ပုံစံမျိုးကျွန်တော်တို့တွေ့ရတယ်ပေါ့နော်စစ်ကောင်စီခေါင်းမထွက်ရတဲ့နေရာတွေပို့ပြီးတော့များလာတာပေါ့လေဆိုတော့စစ်ကောင်စီအနေနဲ့ကျွန်တော်မြင်တာကတော့2024မှာလည်းသူက legitimacy ရှိမှာမဟုတ်ဘူးဆိုတော့နောက်24မှာသူ့ရဲ့ထိန်းချုပ်မှုကလည်းပို့ပြီးတော့လျော့သွားနိုင်တယ်လူတို့ရဲ့အနည်းဆုံး90%ကျော်ကလည်းစစ်ကောင်စီကိုအခုချိန်ထိဆက်ပြီးတော့စန့်ကျင်နေစေဖြစ်တယ်အဲ့တော့စစ်ကောင်စီကအခုချိန်မှာသဘောပေါက်ပြီးတော့အပြောင်းလဲလုပ်မယ်ဆိုရင်တော့မှအတော်နောက်ကျနေပြီလို့သုံးသပ်တဲ့သူတွေလည်းရှိတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဟလာ2024အစပိုင်းမှာ6လသက်တမ်းထပ်ပြီးတိုးမှလားနိုင်ငံရေးအကျဉ်းသားတွေဘယ်သူတွေကိုထပ်ပြီးလွှတ်မလဲဘာအပြောင်းလဲတွေလုပ်အောင်မလဲဟလာအဒါတွေကအားလုံးစိတ်ဝင်စားစောင့်ကြည့်မဲ့နေရာတွေလို့ကျွန်တော်ထင်တယ်ဒါပေမဲ့တကယ်မှာတော့တကယ် fundamental လို့ခေါ်တဲ့အခြေခံကျတဲ့အပြောင်းအလဲတွေကိုစစ်ကောင်စီကလုပ်မယ်လို့ကျွန်တော်တို့2024မှာလုပ်မယ်လို့ကျွန်တော်တို့မထင်ဘူးဇညွန်ပဲပြောင်းမလားဇညွန်ရေးတဲ့လူပဲပြောင်းခံရမလားဒီရှင်တွေကလည်းမသိနိုင်ဘူးဟုတ်ကဲ့နောက်တစ်ခုကကျွန်တော်ပြောချင်တာကျွန်တော်2024မှာတကဘာလုံးအစိမ့်ဝင်စားမှာပါလဲဆိုတော့ American နိုင်ငံမှာလုပ်မဲ့ရွေးကောက်ပွဲရွေးကောက်ပွဲမှာဘယ်သူသမ္မတဖြစ်မလဲဘယ်သူသမ္မတဖြစ်မလဲ Trump ရဲ့အနေအထားဘာရှိမလဲအဲ့ဒါတကဘာလုံးကစောင့်ကြည့်မဲ့အရေးကြီးဆုံးရွေးကောက်ပွဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒေသတွင်းမှာအိန္ဒိယရဲ့ဘင်္ဂလားဒေ့ရှ်ရဲ့အင်ဒိုနီးရှားရဲ့နိုင်ငံကျွန်တော်တို့အိန္ဒိယနိုင်ငံတွေဖြစ်ပါတယ်အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်ဖြစ်ပါတယ်အဲ့နိုင်ငံမှာရောအင်ဒိုနီးရှားမှာရောရွေးကောက်ပွဲလုပ်ဖို့အစီအစဉ်ရှိပါတယ်ရွေးကောက်ပွဲတွေကမြန်မာပြည်မှာဘယ်လိုတက်ရောက်မှုရှိမလဲဆိုတော့ပြောရခက်ပါတယ်ဒါပေမဲ့တက်ရောက်မှုနည်းမယ်လို့ကျွန်တော်ကတော့ထင်ပါတယ်အဲ့တော့ဒီ2023မှာကျွန်တော်တွေ့တာတော့အာဆီယံဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားပေါ့နော်သူ့ရဲ့မြန်မာပြည်ဝင်ရောက်ဆောင်ရွက်မှုဟာအောင်မြင်မှုမရှိတာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့အခုချိန်ဒီအာဆီယံဖွဲ့ကြီးကစစ်ကောင်စီရဲ့ဥက္ကဋ္ဌဟလာအကြီးအကဲဖြစ်တဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်အပါအဝင်နိုင်ငံခြားရေးဝန်ကြီးကိုပါထိပ်သီးအစည်းအဝေးတွေမှာမဖိတ်ကြားပဲဆက်ပြီးတော့ပိတ်ပင်ထားတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။နောက်ပြီးတော့အာဆီယံကဖော်ဆောင်မယ်ဆိုတော့ 5 point consensus ကလည်းအခုချိန်ထိအောင်မြင်ခြင်းမရှိသေးတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဆိုတော့တချို့တွေကသုံးသက်ချက်တွေရှိတယ်။သုံးသက်ပြောဆိုတာရှိတယ်ပေါ့လေ။အဲ့ဒီသုံးသက်ချက်တွေထဲမှာဒီစစ်ကောင်စီကဖမ်းဆီးအကျဉ်းချထားတဲ့ဒေါန်ဆန်းစုကြည်နဲ့ NLD အစိုးရရဲ့ခေါင်းဆောင်တွေကိုပြန်လွှတ်ပြီးကစားမလားဆိုတဲ့အကွက်ကိုပြောနေကြတာလည်းရှိတယ်ပေါ့လေဒီအခြေအနေတွေကလည်းဖြစ်လာမလားဘူးဆိုတော့ဒီစဉ်းစားချက်တွေရှိနေတယ်ဆိုတော့ဒီကရောဖြစ်နိုင်ခြေရှိလားဒါဘယ်လိုမြင်လဲကွန်စောအနေနဲ့ဖြစ်နိုင်ခြေရှိခြင်းမရှိခြင်းဆိုတော့လည်းကျွန်တော်ပြောချင်တဲ့အချက်နှစ်ချက်ရှိတယ်တစ်ကဒေါန်ဆန်းစုကြည်ပေါ်မှာလူတို့ရဲ့ချစ်ခင်မျက်နှာယုံကြည်တဲ့တန်ရောစင်ဒုကအဒုနဲ့တဲနဲ့ပြည်တွင်းမှာရှိတယ်ပြည်ပမှာလည်းရှိတယ်လို့ကျွန်တော်ပြောလို့ရပါတယ်နံပါတ်2အချက်ကတော့ဒေါန်ဆန်းစုကြည်လွတ်မလားဆိုတဲ့မေးခွန်းတွေကိုကျွန်တော်ပြောတော်လဲပဲတကယ်လို့ဒါစစ်ကောင်စီအကြီးအကဲပါမယ်အားလုံးကနေပြီးတော့သူတို့ဒါဒေါန်ဆန်းစုကြည်ဩဇာကိုသူတို့မကြောက်ဘူးဆိုရင်သူတို့လှုပ်ရမှာပေါ့အခုချိန်ဒီဒေါန်ဆန်းစုကြည်ကိုထောင်ထဲမှာဘာလို့အကျဉ်းချထားလဲဆိုတဲ့မေးခွန်းတော့ရှင်းပါတယ်သူဒေါန်ဆန်းစုကြည်ကိုကြောက်လို့ပေါ့သူတို့ရင်မဆိုင်ရဲလို့ပေါ့ဟုတ်တယ်မလားဆိုတော့အဲ့ဒါကိုသူတို့ကြောက်လို့မလှုပ်ရဲတာလို့ကျွန်တော်တော့မြင်တယ်ဟုတ်ကဲ့ကွန်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က